မင်းကြီး၈နှစ်အ í ကပို့တွဲ့လုနာ၂၃၀မှာရန်ကုန်တိုင်းဗုဒ္ဓထောင်မြို့နယ်ကတင်ဖြူမြစ်ထားဝင်းမှာနေထိုင်သူမြစ်ထားဝဏ္ဏတအူးအပါဝင်ပို့တွဲ့လုနာ၅ဦးထပ်ထွေထားကြောင်းပြည်သူ့လွတ်တော်ကိုယ်စားလှယ်ဒေါ်မေဆိုးကဒီလိုပြောပါတယ်ပို့တွဲ့လုနာ၅ဦးထဲမှာအနမ်းမရလို့သွားစစ်ရာကနေရောဂါတွေ့ရသူ၂ဦးပါဝင်ပြီးတဦးကတင်ဖြူမြစ်ထားဝင်းအပြူဆောင်နေဆင်းရင်ကန်အမျိုးသမီးနဲ့နောက်၂ဦးကတော့၃ရက်ကျော်မှာနေထိုင်တဲ့ သူဖြစ်ပြီးတော့နေမကောင်းအနှံ့မရတာကနေယောဂပိုးစစ်စေးတွေ့ရှိခဲ့တာပါသူတို့နှစ်ဦးနဲ့ထိတွေ့သူတွေကိုတော့အသွာလာကန့်သက်ထားကြောင်းနဲ့မြေထားဝင်းကိုလည်းအသွာလာကန့်သက်ထားတယ်လို့ဆိုပါတယ်ကြံ၃ကတော့အတီပြုတ်လူနာရေနဲ့ထိတွေ့လို့အသွာလာကန့်သက်ထားတာကနေယောဂပိုးရှိကြောင်းစစ်စေးတွေ့ရှိခဲ့တာဖြစ်ပါတယ်မိုးထောင်မြို့နယ်မှာတော့ပိုးတွေ့လူနာစုစုပေါင်းဟာ50ကျော်ရှိပြီဖြစ်ပါတယ်ခင်ဗျာ